အမားတို့အမှန်ကတော့နှစ်လပိုင်းကုန်လောက်ကလေးအမဖောင်ဒေးရှင်းစချဖို့စူးစမ်းနေတာဒါပေမဲ့လို့ဟိုဒီယောဂဖြစ်သွားတဲ့အတွက်ကြောင့်မို့အမတို့ဒီလုပ်ငန်းတွေအကုန်ရပ်လိုက်ရတာပေါ့နော်ဆိုတော့အမတို့၅လပိုင်းကုန်လောက်တော့ဖောင်ဒေးရှင်းစချနိုင်အောင်အမစူးစမ်းနေပါလေရှင်ဒီပလန်ကြတော့ဒါအဲပလန်ကတော့အမလှုပ်ထားတာတော့ကိုခေါင်းထဲမှာတော့စိတ်ကူးဆိုတာတော့အများနဲ့ဟိုခေါင်းထဲမှာအုံလောက်ထမှာပုံဖော်နေတာဖြစ်တဲ့အတွက်ကြောင့်မလို့ကိုကြက်စလို့ပုံဖော်လို့ရတယ်เนาะစိတ်ကူးထဲမှာအမဟိုနှက်ပြရောက်ချင်လဲရောက်သွားမယ်အမဟိုဒီအမရဲ့ဂေဟာကြီးကဘုံခုနဲ့ဆင့်လို့ကြီးနေကြီးသွားအောင်အမဆောက်လို့ရတယ်လीဆိုတော့စိတ်ကူးထဲမှာတော့ပုံဖော်ရတာအများကြီးပဲတကယ်တကယ်လက်တွေ့ကောင်းတယ်ဖြစ်လာပါစေလို့ပဲအမဆုတောင်းရမှာပေါ့ပုံဖော်ထားတာတော့အမရဲ့စိတ်ကူးလေးကိုပြပြမယ်ဆိုရင်တော့အမဒီကြောင်းဆောက်ပြီးသွားရင်အမမူချိုဖွင့်မယ်အောက်မှာမူချိုဖွင့်မယ်ဒီကတော့မူချိုဖွင့်ရမယ်ဆိုရင်ရွယ်ချက်ကတော့အမရဲ့တားတဲ့သမီးတွေကိုအပြင်ကခလေးတွေနဲ့ထိတွေ့ပြီးတော့သူတို့ရဲ့စိတ်ကလေးတွေမှာခွန်အားလေးရှိစေချင်တာရေပြီးတော့အဲ့ပတ်ဝန်းကျင်ကခလေးတွေကိုမူချိုအပွေးကြီးမှာမဟုတ်ဘဲနဲ့အမစီမှာအမတားသမီးနဲ့ရောပြီးတော့လာထားလို့ရအောင်ပေါ့နော်အာဒီနောက်တစ်ခါကျဂေဟာအတွက်အဲပေါ့အမအထောက်ပံ့လေးတခုလည်းရအောင်လို့ဆိုပြီးတော့အမမူချိုဖွင့်မယ်လို့စဉ်းစားထားတယ်ပြီးရခါကျအဲ့မှာပဲအမစေပေကံလေးအမလုပ်မယ်စေပေကံကတော့အမကုသိုလ်ဖြစ်စေပေကံလေးအမလုပ်ဖို့စဉ်းစားထားပါတယ်အဲ့ဒါတော့ဒီရက်ကွက်ထဲမှာပဲဖြစ်ဖြစ်စေမကုသနိုင်တဲ့ခလေးတွေပေါ့နော်အဓိကတော့အမခလေးတွေကိုအဓိကဦးစားပေးပြီးလို့ပေးတာဖြစ်တဲ့အတွက်ကြောင့်စေမကုသနိုင်တဲ့ခလေးတွေကိုစေကုသပေးဖို့အခမဲ့စေပေကံလေးမှဖွင့်ဖို့စေကူးထဲမှာအကောင့်ထဲပေါ်ထားပါတယ်လက်တွေ့အကောင့်ထဲပေါ်နိုင်အောင်လည်းစူးစမ်းပါမရှင်အဲအခုရေကောင်းရတယ်ဒီဟာလေးတော့ post မတင်ရသေးဘူးအမတို့ကတော့ဟိုဖျားတာပြီးတော့ပေါ့နော်ဟိုရေရင်းတူတာပေါ့ရေကကောင်းမှမကောင်းဆိုတာမသိဘူးဒါကလည်းဟိုခလေးတွေကကုသိုလ်ကံရေနောက်ခါကျတော့အမတို့ရဲ့အခုလိုမျိုး pride တိုင်းလိုက်လို့ပေးရကုသိုလ်ကံရေလူတွေရဲ့ခொနည်းသားသမီးရနေမြေတားပို့ပေးရကုသိုလ်ကံကြောင့်လာတော့မပြောတတ်ဘူးဟိုရေရင်းတူတဲ့အခါမှာအဆစရအဆင်ပြေတယ်ရေကလည်းအရန်ကြည်ပြီးတော့ရေလည်းရေကောင်းရတယ်ဆိုတာအမအရန်ဝမ်းသာတယ်ပြီးရခါကျတော့ပေါ့နော်အခုလိုမျိုးလေအဖြစ်တယ်ဆိုတာတော့အမှန်ကတော့အမတော့ထင်တာပဲအမတို့အခုလို့လိုက်ပြီးလှုပ်ပေးနေကုသိုလ်ကံကောင်းမှုတွေကြောင့်အခုအချိန်ကြီးတော့ကံကောင်းနေလို့မြင်တာပဲအာဟွာလေးဟိုဝေဖန်တာတွေကတော့ရိုးနေပါပြီဟိုအရေးလက်ထူသွားပါပြီအရင်တော့အဲ့ပုံမှာခံစားရတာပေါ့ဒါပေမဲ့တစ်ခါကျလို့ရှိရင်လည်းကိုကပင်မနေတဲ့အချိန်ရယ်နောက်ခါဟိုဘယ်လိုပြောရမလဲအရန်စိတ်ဖြစ်စမှုများအခုမှတစ်ခါကျရင်လည်းလူဆိုတော့ပုထုဇဉ်လူလားဆိုတော့အဆင်ပြေတဲ့အချိန်ရှိရယ်အဆင်မပြေတဲ့အချိန်ရှိရယ်လေနော်အမတို့မှတစ်ခါကျရင်စီးပွားရေးအဆင်ပြေရလဲရှိရယ်တစ်ခါကျစီးပွားရေးအဆင်မပြေရလဲရှိရယ်ဟိုတခြားလူမှုရေးစိတ်ညစ်စရာတွေအများရှိတဲ့အချိန်လည်းရှိရယ်အဲ့ခါကျတော့လေဝေဖန်တာတွေကိုတစ်ခါကျမခံစားနိုင်ဘူးပေါ့နော်ဟိုအော်ကလေးတွေဟိုဆိုလို့ရှိရင်ကိုကအရင်တော့ဆိုလို့ရှိရင်ကိုအရန်ပင်မခံမီလှုပ်လာခဲ့ရတယ်ဒီကလေးတွေဆိုလို့ရှိရင်ဒီနေ့မွေးဒီနေ့ရောက်ဟုတ်လားဒီနေ့မွေးမမွေးရင်ကကိုကိုလာပေးထားတဲ့ကလေးတွေသူတို့မှအကြောင်းမျိုးမျိုးကြောင့်သူတို့ကိုကူညီမကဟိုဘောဟိုကိုချင်းစာမီကလေးလေးတွေကိုမွေးထားတယ်အခုဒီကလေးလေးတွေကအခုတနေ့ကြော်တဲ့အရွယ်ကိုရောက်လာပြီမပြည့်စုံယူရလာတာအမကဒီဘောနော်၃လေးနှစ်အရွယ်မှမွေးထားတဲ့ကလေးလေးတွေမဟုတ်ဘူးဆိုတော့အရန်ပင်မခံမီဟိုမွေးလာခဲ့ရတဲ့ကလေးတွေဘောနော်ဒါကြောင့်သူများတွေကအဲ့လိုပြောလိုက်တဲ့စကားလေးတစ်ခွန်းကြောင့်ဟိုရင်ထဲမှာထိပြီးတော့စိတ်မကောင်းဖြစ်ရတာအများကြီး။ကြာမဲ့ကြာလာတဲ့ခါကျတော့အော်သူတို့မှကိုလုံနေရတယ်မမြင်ရပဲဆိုတဲ့စိတ်မျိုးလေးနဲ့ပဲဖြေလိုက်ပါတယ်။ပြီးရခါကျတော့အခုဆိုလို့ရှိရင်ဘသူတွေသူတို့တွေဘလို့ပဲတိုက်ခိုက်ပဲပြောပြောဘလို့ပဲပြောပြောသူတို့မသိလို့ပဲဆိုတဲ့စိတ်မျိုးပဲထားပြီးအမတော့အဲ့ဒါကြီးလည်းဟိုခံလဲမခံစားတော့အမအရှိကိုဘလို့မျိုးသွားရမလဲအဲအရှိမှဘသူကိုကူညီပေးရမလဲဘသူကိုဘာလုပ်ပေးရမလဲဆိုတဲ့စိတ်လေးနဲ့ပဲတွေးတဲ့ခါကျတော့ဒါကြီးလည်းခံစားဖို့အချိန်မရှိတော့ဘောနော်။အဲ့ဒါကြောင့်မလို့အမကိုခါကျတော့တိလို့ပဲပြောပြောမတိလို့ပဲပြောတိရနဲ့ပဲပြောပြောပြောတဲ့သူတွေအားလုံးတော့အမအားလုံးခွင့်လွှတ်ပါတယ်အဲအမဒီမကောင်းတဲ့အတွေ့အကြုံမှမတွေ့ဘူးပေါ့နော်ကောင်းတဲ့အတွေ့ပဲတွေ့တယ်ပြီးရခါကျအမရဲ့အုံနောက်ထဲတယ်အမရဲ့အသိစိတ်တွေတဲ့ကိုမကောင်းတဲ့အမိုက်တွေအမအဆုမခံတော့ဘူးအရင်တော့မတိဟိုနည်းနည်းနုနယ်တဲ့အချိန်မှတော့ခံစားရတော့အခုအချိန်မှတော့အမဒါတွေမထည့်တော့ဘူးပေါ့ဟုတ်